ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်အပတ်စဉ်တင်ဆက်ပေးနေကြ Let's Talk ဆိုတဲ့အစီအစဉ်မှာဒီတစ်ပတ်မှာတော့ကျွန်တော်အထူးဧည့်သည်တော်တူကိုဖိတ်ခေါ်ထားပါတယ်အနုပညာလောကမှာရုပ်ရှင်နယ်ပယ်မှာရောကျွန်တော်အဆိုနယ်ပယ်မှာပါအောင်မြင်မှုရရှိခဲ့တဲ့သူတစ်ယောက်ဖြစ်ပါတယ်ထပ်ပြီးတော့လေးစားစရာကောင်းတာကအသက်ငယ်ငယ်ရွယ်ရွယ်နဲ့ပရိသတ်လုပ်ငန်းတွေကိုစွန့်စွန့်တမန်ဆောင်ရွက်လာခဲ့ခြင်းဖြစ်ပါတယ်ပရိသတ်လုပ်ငန်းတွေကိုလည်းလှုပ်ဆောင်ခဲ့တဲ့သူတူဖြစ်ပါတယ်ခင်ဗျာတခြားသူတော့မဟုတ်ပါဘူးအားလုံးက Treasure လို့ချစ်စနိုးခေါ်ရတဲ့ညီမလေးချစ်သူဝင်ပဲဖြစ်ပါတယ်ညီမမင်္ဂလာပါမင်္ဂလာပါကိုစင်ဟောနော်ညီမမှာအားမလက်တဲ့အချိန်နေကြားထဲနေပြီးတော့တော်တော်လေးအချိန်ပေးထားတာကိုအကိုတွေ့မြင်ရပါတယ်ကျေးဇူးများကြီးပဲတင်ပါတယ် Talk Show တော့ပမတန်းတင်ခြင်းတဲ့အပိုင်းတွေအခန်းကဏ္ဍတွေအများကြီးရှိပါတယ်ကျွန်တော်အထူးသဖြင့်ကတော့ညီမလေးတို့နဲ့ကိုယ်နဲ့အသက်ကတိတ်မတိတ်မငိမ့်ဆိုတဲ့မတို့ဖန်တီးခဲ့တဲ့အမှုပညာတွေညီမလို့ဆောင်ခဲ့တဲ့ရုပ်ရှင်စကားတွေနဲ့ပတ်သက်ပြီးတော့အခုတော့အရန်နှစ်သက်အားပေးခဲ့ကြတဲ့ပရိသတ်တူလည်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဟိုဒီအခန်းကဏ္ဍမှာပေါ့နော်တည်ခြင်းတဲ့အပိုင်းကဘာလဲဆိုတော့ညီမအနေနဲ့ပေါ့နော်ဒီအစိုးlife နဲ့ပတ်သက်ပြီးတော့လည်းအခုအချိန်မှာရက်တည်နေတယ်တစ်ဖက်မှာလည်းညီမဆွန့်လွတ်ခဲ့ရတဲ့ဆရာဝန်ဘွားနဲ့ပတ်သက်ပြီးတော့ဆွန့်လွတ်ခဲ့ရတဲ့အပိုင်းတွေအများကြီးရှိပါတယ်ဒီနှစ်ခုကိုညီမဆုံးဖြတ်ချက်ချတဲ့အခါမှာအဲ့ဒီအချိန်တုန်းကပေါ့နော်တော်တော်လေးစူးစမ်းခဲ့ရမယ်လို့ကိုယ်ထင်ပါတယ်ခင်ဗျဟုတ်တယ်လူရလို့ဖြစ်လာရင်တော့ဘဝရဲ့အချိုးအခွေတွေမှာ decision တွေချရတာပေါ့ဒါပေမဲ့အဲ့ချရတဲ့ decision ကလက်တော်အချိန်ရောရှိကိုရှောက်ရမယ် future ရောအရာအားလုံးကိုတွေးတော်ပြီး decision ချကြရတာပေါ့လေအဲ့လို decision ချတဲ့အချိန်မှာကိုပိုင် decision ချဖို့အရေးကြီးဆုံးလို့သူစားထင်တာပဲဘာဖြစ်လို့လဲဆိုတော့ကိုပိုင် decision တစ်ခုကိုကိုတိုင်းချခဲ့တဲ့အခါမှာကိုရှေ့ဆက်လျှောက်ရလို့ကောင်းကျိုးရလာပဲဖြစ်ပါစေမကောင်းတဲ့ side effect တစ်ခုခုဝင်လာရင်ပဲဖြစ်ပါစေကိုကခံနိုင်ဖို့ရှိတာပေါ့လေနော်အဲ့တော့ခုနကကိုစင်အောင်ပြောတဲ့ဒီဆရာဝင် live နဲ့ဒီအနုပညာ live ကိုရွေးချယ်ရမယ်အချိန်တစ်ခုဆိုတာတကယ်ကိုဖြတ်တန်းနေရတယ်ပေါ့နော်ဟုတ်ကဲ့ဟုတ်အဲ့လိုဖြတ်တန်းတဲ့အချိန်မှာဟိုမိဘတွေကိုတိုင်မင်းတဲ့အခါမှာလည်းကိုမိဘတွေကကိုပိုင် decision ပဲ trust စိတ်ကြိုက်ပဲရွေးချယ်ခွင့်ပေးတယ်တကယ်ချင်းတွေပြောတဲ့အခါမှာလည်းတကယ်ချင်းတွေကသူတို့ရဲ့ concept တွေနဲ့အတီးတီးနဲ့ဝိုင်းဝန်းပြီးပြောကြတာအဲ့မှာတခြားစဉ်းစားကြည့်လိုက်တော့ trust ထင်တာပေါ့လေနော်ပထမဆုံးဆရာဝန်ဘဝနဲ့အမှုပညာရှင်ဘဝကိုရွေးချယ်ရတာ Tracer ပဲကန်ဆိုးလို့လားမသိ Tracer အဲ့ decision ကြီးကြီးမားမားကို Tracer ဘဝမှာနှစ်ခါကြုံတွေ့လိုက်ရတယ်ပထမဆုံးကြုံတွေ့ရတာ Tracer convocation ဘွဲရပြီးတဲ့အချိန်မှာ Tracer တို့ badge တွေကနှစ်နှစ်နားလိုက်ရတယ်နှစ်နှစ်လောက်နားလိုက်ရတယ်ကြားထဲမှာအဲ့တော့ကိုက house sergeant ဆင်းခဲ့တော့ကိုယ့်ရဲ့စိတ်ထဲမှာဘယ်လိုပဲရှိလဲဆိုတော့အမှုပညာအလုပ်ကတော့ကိုဝါသနာပါတဲ့အတွက်အမှုပညာအလုပ်နည်းနည်းလေးလုပ်ပြီးတော့ဆရာဝန် live ကိုပဲသူသွားတော့မယ်ဆိုပြီးစိတ်ကူးခဲ့တာပေါ့ဒါပေမဲ့အဲ့နှစ်နှစ်နားလိုက်ရတဲ့အချိန်မှာဖခင်ရဲ့ကောင်းကြီးပြောမယ်ပြီးတော့ပရိသတ်တွေကထရစ်ဆာကိုချစ်နေကြတော့မယ်အားပေးနေကြတော့မယ်အလုပ်တွေလာငားကြတော့ထရစ်ဆာအမှုပညာအလုပ်ကိုလုပ်ဖြစ်သွားတာပေါ့အဲ့နှစ်နှစ်နားနေရတဲ့အချိန်မှာအမှုပညာလုပ်ရင်းနဲ့စာတွေဘာတွေဆက်ချက်ဒါပေမဲ့စာချက်ဖို့ကတော့တိတ်ပြီးတော့အဆင်မပြေဘူးဘာဖြစ်လို့ဆိုခီးတွေထွက်ရတာကို stage show ခီးတွေထွက်ရတော့အဲ့လိုလေးနဲ့နေခဲ့တာပြီးလဲပြီးရောအဲ့မှာပထမဆုံး decision ချရမယ်အချိန်ပေါ့နော်ဘာလဲဆိုတော့service ဝင်ရတော့မယ်အလုပ်တွေခေါ်ပြီဆိုတဲ့အချိန်ပေါ့အဲ့တော့ clinical ဘက်ဝင်မလား teaching ဝင်မလားပေါ့အဲ့ဒီမှာမှ treasure တို့ခေတ်ကဆိုလို့ရှင်တစ်သက်လုံးဝင်မလား၃နှစ်ပဲဝင်မလား၃နှစ်ပဲဝင်ပြီး bond ထိုးပြီးတော့ပြန်ထွက်မလားပေါ့အဲ့ဒီအချိန်မှာကိုက၃နှစ်ဝင်တေချာဘက်ကနေဟိုသွားရမယ်အဲ့ဒီမှာတချို့တွေကတော့ပြောကြတာပေါ့လေနေသွားပြီးတော့နာမည်လေးပဲ register လုပ်ပြီးပြန်လာလို့ရတယ်ပေါ့ပြန်ပြီးတော့အလုပ်မပြတ်အောင်အလုပ်လေးလုပ်ပါလားဒါမှမဟုတ် clinical လေးဝင်ပြီးတော့ကျောင်းထဲညှိပြီးတော့တချို့ရက်တွေမှာလုပ်ပါလားအမျိုးဆုံးအကြံပေးကြတာပေါ့ဒါပေမဲ့ treasure ကကိုယ့်ရဲ့ရက်တီမှုဘယ်လိုရက်တီချင်တဲ့သူလဲဆိုတော့ကိုကိုယ်တိုင်ရက်တီလိုက်တဲ့အရာတိုင်းမှာ responsibility ပြည့်ပြည့်ဝဝလေးနဲ့ရှင်သန်ရက်တီချင်တယ်ဆရာဝန်အနေနဲ့ live အနေနဲ့ဆရာဝန် live အနေနဲ့ရက်တီမယ်ဆိုလဲ treasure ဆရာဝန်အလုပ်ကိုတာဝန်ချေချင်တယ်တာဝန်ချေပြွန်ချင်တယ်အဲ့လိုသမားဆိုတော့ဆရာဝန် live ကိုလည်းဖန်းဆုပ်ထားပြီးဒီလိုကြီးဇတိသဘောမျိုးကြီးအလုပ်လုပ်ရတာလက်ပြမတတ်ပါဘူးဆိုပြီးတော့ treasure ကဲအဲ့ဆိုရင်ဘာဆက်လုပ်မလဲစဉ်းစားတော့နောက်ဆုံး
ကိုလည်းအယံဝါသနာပါတယ်ပြီးတော့သူစအကုန်တွေးရတာပေါ့နော်အဲ့တော့လာစာအနေနဲ့ကြည့်မယ်ဆိုလို့ရှိရင်လည်းဒီ Treasure နိုင်ငံရဲ့အရင်အခြေအနေပေါ့အခုထိပေါ့နော်အခုထိကဘယ်လိုလဲဆိုတော့ပညာတတ်တွေကိုပညာတတ်တွေကို keep မလုပ်ထားတတ်ကြအောင်အဲ့ဒါကြောင့်လည်း Treasure နိုင်ငံမှာအုံနောက်ယူစည်းမှုတွေအနေနဲ့ပညာတတ်တွေကနိုင်ငံခြားသွားတဲ့သူကသူက NGO တွေဝင်တဲ့သူကဝင်ပေါ့နော်အားထားရမယ့်သူတွေအကုန်လုံးဆုံးရှုံးသင့်တယ်လို့ဆုံးရှုံးခဲ့ရတာပေါ့နော်ဘဝရယ်လို့ life နဲ့life နဲ့ရှင်ပြီးရွေးရတဲ့အခါမှာကို့မိသားစုအသက်ဇန်ဝါအသက်အစိတ်လေးကွာအစိတ်ဆိုတော့အသက်အစိတ်အချိန်မှာမိဘစီကပတ်စံတွေဖြန့်တောင်းပြီးတော့ကိုကအเจ้าနေဆက်တက်ဖို့တွေမလုံးမနေတော့ဘူးသူတို့ရတဲ့လာက3,000-4,000လောက်နဲ့ဆရာဝန်တယောက်ကတလောက်ကိုအဲ့တုန်းက AS က5,000ကျော်ပဲရတယ်တဲ့အခုတော့3,000ကျော်နေပြီပေါ့နော်ဒါလည်း still there တွေပြောရမှာပေါ့နော်အဲ့တော့အဲ့ဒါနဲ့ okay ဒါဆိုလို့ရှိရင်တော့ငါခေါင်းထဲကစာတွေပျောက်မသွားဘူးအဲ့တော့အချိန်ကာလအတိုင်းဒါအထိငါအနုပညာလမ်းကိုရှောက်မယ်ပေါ့ပြီးတော့ထရဇာအဲ့အချိန်မှာပရိသတ်နဲ့အရန် attach ဖြစ်နေပြီနောက်တစ်ခုက attach ဖြစ်နေပြီးတော့ထရဇာအလုပ်ကလေးထရဇာအရန်ပျော်နေပြီသေဦးဆောင်ရတာကိုလည်းထရဇာအရန်ကြည်နဲ့နေပြီအရန်ပျော်နေပြီအာပြီးတော့တချင်းနေစုံနေရတာဒီ life လေးမှာအရန်ကိုနှစ်နှစ်ဆိုတဲ့အချိန်အတော်တွင်းကထရဇာတော်တော်ဖန်ဆလိုက်နိုင်တယ်ကွယ်အဲ့တော့ okay ထရဇာအမြဲဟိုယုံကြည်ခဲ့တဲ့စောင့်မုတ်ကလေးရှိရ follow your heart အဲ့တော့နှလုံးသားနောက်ကိုပဲလိုက်ခဲ့တာเนาะအာနဲ့ကဲဆုံးဖြတ်ချက်ချမယ်ဆိုပြီးအဲ့တော့ဆရာဝန် life ကိုဆုံးရှုံးလိုက်ရတဲ့အတွက်စိတ်ထဲမှာအရန်တော့ဝမ်းနေခဲ့တယ်ဘာဖြစ်လို့ဆိုတော့ Treasure ဒီဆေးချောင်းတက်တဲ့အချိန်ဆရာဝန်လုပ်တဲ့အချိန်မှာဆရာဝန်လုံးဝမပြတ်ကွက်ခဲ့ဘူးအနုပညာအလုပ်ကိုလုပ်နေတယ်ဆိုပေမဲ့အနုပညာအလုပ်နဲ့ကို Treasure တယောက်တည်းအဲ့ချိန်စားချိန်ကိုယ့်ရဲ့အားလက်ချိန်ကိုယ့်ရဲ့လူငယ်ပီပီရှင်တန်ခဲ့တဲ့အချိန်နဲ့အားလုံးကိုဖြတ်ပြီးတော့ကိုယ့်အနုပညာကိုလုပ်ခဲ့တာဖြစ်တဲ့အတွက်လေးပြအရန်တန်တယ်ကိုယ်ဆေးချောင်းအကုန်လုံးနဲ့ရအောင်လုပ်ခဲ့တယ် Treasure Fest ရအောင်ဆိုရင်ကျောင်းလေးအားလုံးမှာပထမ Gold Medal ရခဲ့တာအဲ့လိုကိုယ်တိတ်တိတ်ချာချာကြိုးစားခဲ့တဲ့ House Set တင်တော့လည်း House Set တင်တော့ဆို Treasure Nail Show လုံးဝမဆိုးဘူး Treasure ရန်ကုန် Show ပဲဆိုတယ်ဘာကြောင့်လဲဆိုတော့ Nail ကိုထွက်ရရင်နိုင်ငံသားသွားရရင် Treasure အလုပ်ပြန်မှာဆိုလို့ Luna အသက်နဲ့ Deal လုပ်နေရတာဖြစ်တဲ့အတွက် Treasure ဒီအရန် Treasure ဒီအလုပ်ပေါ်မှာတန်ဖိုးထားမှုပါ Treasure 100% ရှိခဲ့အတွက် Treasure လက်ပြတန်တယ်ငါတစ်ချိန်ချင်းငါပြန်ဝင်မယ်ဆိုတဲ့စိတ်နဲ့ဆုံးဖြတ်ချက်ချခဲ့တယ်ပထမတစ်ချိန်ပေါ့အဲပြီးတော့ဒုတိယတစ်ချိန်ကဘာလဲဆိုအဲ့လိုနဲ့အနုပညာအလုပ်တွေလုပ်ပြီးတော့ပဲဒီဘက်ကလည်းပြန်မလဲနိုင်တော့ဘူးပေါ့နော်ဆရာဝန် life ကိုလည်းပြန်မလဲနိုင်တော့ပဲတဲ့ဘယ်ချိန်နေဆိုခံစားရလဲဆိုတငယ်ချင်းနဲ့ MSC တက်တဲ့အချိန်ကြီးပေါ့နော်အဲ့ဒီဘယ်ချိန်နေဆိုရင်ဆရာလေးနဲ့ကျောင်းဆရာလေးနဲ့တွေ့တဲ့အခါမှာချစ်သူဆရာတို့အရင်နှမျောတယ်ဆရာတို့ society ကတမီးကိုဆုံးရှုံးလိုက်ရတာကိုပြန်လောက်ရမယ်နော်တမီးတစ်ချိန်ချင်းပြောလိုက်တဲ့အချိန်ကြီးရှင်နဲ့မှအရင်ခံစားရဲအဲ့ဒီအချိန်မှာသူကအခွင့်အရေးလေးပေါ့နော်အခွင့်အရေးလေးဘာလေးဖြစ်လိုက်လဲဆိုတော့92ကနေ2002 batch အထိလူတွေအကုန်လုံး Treasure 2000 batch နဲ့တက်ရတာ။အဲ့ batch တွေဟာ service မဝင်ဘူး။ဒါပေမဲ့စမပေးမယ်။စမတွေပေးမယ်။အဲ့ဒီ moment တန်တန်တလှတက်ရင်စမပေးမယ်ဆိုပြီး moment တန်တန် Treasure တို့တင်းငွေတွေပည့်ရတည့်ရပဲရှိပြီးတော့ moment တန်တန်တက်ခဲ့ရတယ်။တက်ခဲ့တော့အရန်ပြောတာပေါ့နော်။အေးပေါ့။ဒါပေမဲ့ဆိုကိုကဘွဲရတယ်။ဒါပေမဲ့စမမရှိတော့ကိုအခုပေးလို့ရှင်လေ။ကိုကတရားပြန်ဆွဲခံရမယ်အနေထားဆိုတော့ကိုဘာမှလုပ်ခွင့်မရှိဘူးဆရာဝန်ရဲ့အလုပ်တွေ။အဲ့တော့အရန်ပြောခဲ့တာပေါ့နော်ဟာမွမ်းမတန်တန်တလားဆိုတလားဆိုတော့အလုပ်တွေဖြတ်ပြီးတက်တာပေါ့သူများတွေကတော့မစင်ပဲဆရာတွေကလည်းအတန်းနဲ့ဝင်လာတဲ့ဟိုအစိုးရမင်းသမီးပမာလဲဆရာရှိပါတယ်ဒါတော့ပြောတာပေါ့နော်အဲ့ဒါအဲပျော်ရှင်စွာနဲ့တက်ကြတာပေါ့တက်ပြီးတော့အဲ့မွမ်းမတန်တန်ပြီးသွားတဲ့အခါcertificate တွေရာအာ certificate တွေထုတ်ပြီးတော့အဲ့ certificate တွေနဲ့စမပြန်လျှောက်ကြတာပေါ့လေမြန်မာ medical council မှာစမလျှောက်ကြတာပေါ့လျှောက်ကြပြီးတော့ဆမ်းမကြလာပြီတဲ့ဆမ်းမတွေထုတ်သွားထုတ်ကြအောင်ပြောပြောရှင်ကိုကလည်းအာပြောရှင်တကြဆန်နဲ့သွားထုတ်တော့ထုတ်ရချိန်မှာကိုရှင်မှာဆမ်းမလက်မှတ်ကြီးမြင်နေရပြီကိုကိုရဲ့ registration number ကိုစစ်ပြီးတော့မှအဲ့စေအမျိုးသမီးကဘာပြောလဲဆိုတော့အော်ညီမလေး sorry ရဲ့မမေ့သွားလို့တဲ့ဆရာရဲ့ညီမနဲ့တွေ့ချင်တယ်ပြောတယ်ပေါ့နော်ညီမသွားတွေ့လိုက်ပါဦးတဲ့သွားတွေ့လိုက်ပါဦးတဲ့အင်းနဲ့โอ้เสียบาပြောချင်တယ်မသိဘူးတဲ့အဲဒါမဲ့ပြီးွားမှပြန်လာထုတ်လိုက်တော့တဲ့ပြန်လာထုတ်လိုက်တော့အဲ့ကြောင့်မှအမထုတ်ပြီးမယ်ဆိုတော့စိတ်ထဲမှာတခုတော့ထင်သွားဘယ်လိုဖြစ်လို့လဲပေါ့နော်မားလို့ဘာကိစ္စလဲမသိဘူးနော်ဘာသမီးရဲ့ဒီလိုပဲဟိုမေးဒီမေးမေးရနေမှာပေါ့နော်ဟောတဲ့မမတော့ဘာမှမပြောဒီတိုင်းပဲခန္ဓာလေးလွတ်လိုက်ပါအောင်ပြောတာတဲ့သမီးစမလာထုတ်ခန္ဓာလေးဩဟုတ်ကဲ့သမီးတော့တွေ့လိုက်ပါမယ်မားဆိုပြီးအစားတော့
မြန်မာ medical counter ဆရာကြီးတွေတွေ့ဖို့ဆိုတာကလည်းဥက္ကဋ္ဌတွေ့ဖို့ဆိုတာကလည်းဟိုချက်ချင်းသွားဝင်တွေ့လို့ရတဲ့ကိစ္စမှမဟုတ်တာအဲ့တော့ tracer ကလည်းစိတ်ထဲမှာဘာမှ prepare မလုပ်ထားမိလိုက်ဘူးမလုပ်ထားလိုက်ပေမဲ့ဘယ်နဲ့ဒီတိုင်း appointment လေးရဖို့အတွက်သွားတွေ့တဲ့အချိန်မှာအဲ့ဆရာရဲ့ secretary ကနေပြီးတော့ဆရာရှိတယ်တွေ့မလားဆိုတော့တွေ့မယ်တဲ့အာသမီးတယောက်တည်းပဲဝင်ရမယ်တဲ့အာနဲ့မိမိကပြင်မှာစောင့်ပြီးတော့tracer လည်းဝင်လိုက်တာပေါ့နော်ဝင်